ရိုနယ်ဒိုနဲ့မက်ဆီဘယ်သူကပိုကောင်းလဲအားလုံးပဲမင်္ဂလာပါဒီနေ့တော့ဘောလုံးလောကမှာနှစ်ပေါင်းများစွာအငင်းပွားမှုအများဆုံးမေးခွန်းတစ်ခုဖြစ်တဲ့ရိုနယ်ဒိုနဲ့မက်ဆီဘယ်သူကပိုကောင်းလဲဆိုတဲ့အကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်ဒီမေးခွန်းအတွက်အဖြေတစ်ခုလည်းမရှိပါဘူးဘာကြောင့်လဲဆိုတော့ကစားသမားနှစ်ယောက်လုံးဟာကိုယ့်ခေတ်ကိုစားပြုတဲ့ဂန္ဓဝင်ကစားသမားတွေဖြစ်နေကြလို့ပါအရင်ဆုံးရိုနယ်ဒိုကိုကြည့်ရအောင်ရိုနယ်ဒိုဟာစ조사အားထုတ်မှုရဲ့သင်္ကေတလို့ပြောရင်မမှားပါဘူးပေါ်တူဂီနိုင်ငံကနေစတင်ခဲ့ပြီးအင်္ဂလန်စပိန်အီတလီနဲ့နောက်ပိုင်းမှာအာရှအထိတွားရောက်ကစားခဲ့ပါတယ်ဗလိကိုရောက်ဂိုးတွေသွင်းနိုင်ခဲ့ပြီးစုဖလားတွေရယူနိုင်ခဲ့ပါတယ်သူ့ရဲ့အားသာချက်ကတော့အမြန်နှုန်းခေါင်းတိုက်စွမ်းရည်ခြေနှစ်ဖက်စလုံးနဲ့ကန်သွင်းနိုင်စွမ်းအဝေးကန်ချက်တွေပင်နယ်တီဧရိယာထဲကအဆုံးသတ်နိုင်စွမ်းနဲ့အနိုင်ရခြင်းစိတ်ပြင်းပြမှုလို့ဖြစ်ပါတယ်အရေးကြီးတဲ့ပွဲကြီးတွေမှာအသင်းကိုကယ်တင်ပေးခဲ့တဲ့အခိုက်အတန့်တွေလည်းမရေမတွက်နိုင်ပါဘူးဒါပေမဲ့မက်ဆီကိုပြောရရင်တော့သူကတဘာဝပါရမီနဲ့မွေးဖွားလာတဲ့ကစားသမားတစ်ယောက်လိုခံစားရပါတယ်မက်ဆီဟာဘောလုံးကိုခြေထောက်မှာကပ်နေတယ်လို့ထိန်းနိုင်ပြီးပြိုင်ဘက်တွေကိုလွယ်နဲ့ကျော်ဖြတ်နိုင်ပါတယ်ဂိုးသွင်းနိုင်ုံသာမကအသင်းဖော်တွေကိုဂိုးဖန်တီးပေးတဲ့စွမ်းရည်လည်းအလွန်ကောင်းပါတယ်ပွဲတစ်ပွဲရဲ့အရှိန်အဟုန်ကိုထိန်းချုပ်နိုင်တဲ့ playmaker တစ်ယောက်လည်းဖြစ်ပါတယ်ဘာစီလိုနာနဲ့အောင်မြင်မှုများစွာရရှိခဲ့တယ်လို့နောက်ပိုင်းမှာလည်းအာဂျင်တီးနားအသင်းကိုကမ္ဘာ့ဖလားချန်ပီယံဖြစ်အောင်ဦးဆောင်နိုင်ခဲ့ပါတယ်ဒီအောင်မြင်မှုကမက်ဆီရဲ့အမွေအနှစ်ကိုပိုပြီးပြည့်စုံစေခဲ့ပါတယ်ဒါဆိုစရင်စရာအရာဘယ်သူတာလဲရိုနယ်ဒိုကအသက်ကြီးလာတဲ့အထိဂိုးတွေဆက်သွင်းနိုင်ခဲ့ပြီးနိုင်ငံအသင်းသမိုင်းမှာလည်းဂိုးအများဆုံးသွင်းထားတဲ့ကစားသမားတွေထဲကတစ်ယောက်ဖြစ်ပါတယ်မက်ဆီကတော့ဂိုးသွင်းမှုအပြင် assist dribbling chance creation နဲ့ playmaking ဘိုင်းမှာအမကန်စွမ်းဆောင်ပြနိုင်ခဲ့ပါတယ်တစ်ယောက်က goal machine ဖြစ်ပြီးတစ်ယောက်က football artist လို့ပြောလို့ရပါတယ်တချို့ကရိုနယ်ဒိုကိုဂိုးလို့ယူဆကြတာကဗလိကိုရောက်အောင်မြင်နိုင်ခဲ့လို့ဖြစ်ပါတယ်သူ့ရဲ့စိတ်သက်စီကံနဲ့စူးစမ်းမှုကလူငယ်တွေအတွက်စံပြဖြစ်နေစေပါတချို့ကတော့မက်ဆီကိုဂိုးလို့သတ်မှတ်ကြတာကဘောလုံးကစားပုံရဲ့လှပမှုအသင်းကိုကစားစေတဲ့စွမ်းရည်နဲ့ကမ္ဘာ့ဖလားအောင်မြင်မှုတို့ကြောင့်ဖြစ်ပါတယ်အမှန်တကယ်တော့သူတို့နှစ်ယောက်ဟာနှိုင်းယှဉ်ဖို့ခက်ခဲတဲ့ကစားသမားတွေပါရိုနယ်ဒိုကခွန်အားစိတ်ဓာတ်နဲ့အနိုင်ယူနိုင်စွမ်းကိုကိုစားပြုပါတယ်မက်ဆီကတော့ပါရမီဖန်တီးနိုင်စွမ်းနဲ့ဘောလုံးနုပညာကိုကိုစားပြုပါတယ်ဒါကြောင့်ဘသူပိုကောင်းလဲဆိုတာထက်ဘလို့ကစားပုံကိုတင်ပိုနှစ်သက်လဲဆိုတာကပိုပြီးအရေးကြီးပါတယ်တင်ကဂိုးသွင်းဆက်ခေါင်းတိုက်ကောင်းအားကောင်းပြီးဘယ်နေရာရောက်အောင်မြင်တဲ့ကစားသမားကိုကြိုက်ရင်ရိုနယ်ဒိုကိုရွေးချယ်နိုင်ပါတယ်တင်ကဘောလုံးကိုလှပပထိန်းချုပ်ပြီးပြိုင်ဘက်တွေကိုကျော်ဖြတ်ကာဂိုးဖန်တီးပေးနိုင်တဲ့ကစားသမားကိုသဘောကျရင်မက်ဆီကိုရွေးချယ်နိုင်ပါတယ်နောက်ဆုံးမှာတော့ဘောလုံးလောကဟာသူတို့နှစ်ယောက်ကိုတစ်ခေတ်ထဲမှာမြင်တွေ့ခွင့်ရခဲ့တာကံကောင်းမှုတစ်ခုလို့ပြောရမှာပါရိုနယ်ဒိုပဲဖြစ်ဖြစ်မက်ဆီပဲဖြစ်ဖြစ်နှစ်ယောက်စလုံးဟာဘောလုံးသမိုင်းမှာအကြီးကျယ်ဆုံးဂန္ဓဝင်တွေဖြစ်နေပြီးပရိသတ်တွေရဲ့နှလုံးသားထဲမှာအမြဲတမ်းရှင်သန်နေကြမှာပါဒါဆိုတင်ကရောဂိုးအဖြစ်ဘသူကိုရွေးချယ်မလဲရိုနယ်ဒိုလားမက်ဆီလားအကြောင်းပြချက်နဲ့အတူခမန့်မှာရေးခဲ့ပေးပါဦးဒီလိုဘောလုံးသတင်းနဲ့ဆွေးနွေးမှုဗီဒီယိုတွေကိုဆက်လက်ကြည့်ရှုခြင်းနဲ့ဆိုရင် like နဲ့ subscribe လုပ်ထားဖို့မမေ့ပါနဲ့